Hello, my name is Lau. Today, I am here to talk to you about today's study of young adults in the labian area. ကျွန်တော်ရဲ့ဇာတိကတော့ယွမ်ဂါမျိုးနဲ့တလားပင်ကျေးရွာပါအခုလက်ရှိလောက်ကနေတဲ့အဖွဲ့စီကတော့အင်ထန်ပါဒီကျောင်းမှာရှိတဲ့အလောက်တွေအကုန်လုံးလိုက်တင်တယ်ပြီးတော့လိုက်လေ့လာတယ်လိုက်တင်ယူရပါတော့ပြီးတော့ဒီအခုလိုခက်ခဲတဲ့ကိုဗစ်ကာလကြီးမှာပေါ့နော်မေနာကွန်အင်စတီကျူနဲ့ပါလီလောက်ဆောင်နေလဲဆိုတော့ဒီအာဆီယံဖောင်ဒေးရှင်းနဲ့မေနာကွန်အင်စတီကျူနဲ့ပေါင်းပြီးတော့အာဆီယံကဲပရော
ကျွန်တော်တို့သွားလူမှာဖြစ်ပါတယ်ဗျအခုဆိုရင်ကျွန်တော်တို့နဲ့အတူတူရရတူတူစီတွေသွားလူကြရအောင် Thank you.